ဟိုးရှိတုန်းကတောင်ချေရွာလေးတွေရွာမှာမောင်ဆန်နဲ့မောင်သားဆိုတဲ့တငယ်ချင်းနှစ်ယောက်ရှိကြပါတယ်။မောင်ဆန်ကခွန်အားဗလာကောင်းပြီးစိတ်မြန်လက်မြန်ရှိသူခေတ်ကမောင်သားကတော့စိတ်အေးထားပြီးအရာရာကိုတေချာစဉ်းစားလုပ်ကင်တတ်သူဖြစ်ပါတယ်။ဒီနေ့မှာသူတို့နှစ်ယောက်ဟာတောနက်ထဲကိုထင်းခွေသွားရင်းနဲ့လမ်းပြောက်ပြီးထူးဆန်းတဲ့ခြံကြီးတစ်ခုတည်းကိုရောက်သွားကြပါတယ်။အဲ့ဒီခြံထဲမှာအလွန်လှပပြီးအနံ့ဝေးကြိုင်တဲ့တိပင်တွေအများကြီးရှိနေတာကိုတွေ့လိုက်ရပါတယ်။ပိုက်စာနေတဲ့တငယ်ချင်းနှစ်ယောက်တိခူးပေါ်ပြင်းနေတော့မှပဲဖြူဖွေးတဲ့မှုစိတ်ရှည်ကြီးနဲ့အဖိုးအိုတယောက်ပေါ်လာပြီးပြောလိုက်ပါတယ်။အမောင်တို့ဒီဥယျာဉ်တဲကအတီးတွေကိုစားချင်တဲ့လောက်စားနိုင်ပါတယ်။ဒါပေမဲ့စီကန်းတစ်ခုတော့ရှိတယ်။အတီးတစ်လုံးစားတိုင်းဥယျာဉ်တဲကပေါင်းပင်တစ်ပင်ကိုနှုတ်ပေးရမယ်။မင်းတို့စားတဲ့လောက်ပြန်ပြီးအလုတ်ကျွေးဖူးရမယ်လို့ပြောပြီးပျောက်ကွယ်သွားပါတယ်။မောင်ဆန်ကတော့အဖိုးကိုပြောတာကိုနားထောင်ပေမဲ့လက်တွေ့မှာတော့ပုတ်ဆဆပဲတပိုးထားပါတယ်။အဖိုးကြီးနဲ့မရှိတော့ပါဘူးကွာငါတို့ဘိုက်ဝါအောင်အရင်စားမယ်။ပေါင်းပင်နှုတ်တာကနောက်မှအေးဆေးလုပ်လို့ရတာပဲလို့ပြောပြီးအကောင်းဆုံးအသီးကြီးကိုတရက်ဆက်ခူးစားပါတော့တယ်။သူဟာအသီးပေါင်းတွေ10မကစားလိုက်ပေမဲ့ပေါင်းပင်ကိုတော့3ပင်လောက်ပဲအပေါ်ရန်နှုတ်ပြလိုက်ပါတယ်။မောင်သားကတော့အသီးတစ်လုံးစားလိုက်ပေါင်းပင်တစ်ပင်ကိုအမွှတ်ကပါအောင်တေးချနှုတ်လိုက်နဲ့ဒီဇိုင်းမမလှုပ်နေပါတယ်။မောင်ဆန်ကမောင်သားကိုကြည့်ပြီးမင်းကလည်းအပိုတွေလှုပ်နေတာပဲဒီလောက်ခြံကြီးထဲမှာမင်းနှုတ်တဲ့အပင်အနေငယ်ကိုဘသူကလာစစ်နေမှာလဲစားစရာရှိတာမြန်စားစမ်းပါလို့လှောင်ပြောင်းပါတယ်။ညနေဆောင်လို့ရွာကိုပြန်ဖို့ပြင်ကြတဲ့အခါမှာအဖိုးအိုကပြန်ပေါ်လာပါတယ်။ကဲမင်းတို့စားခဲ့တဲ့အတွက်ပြန်ပေးဆက်ခဲ့တဲ့အလုပ်တွေကိုငါစစ်ဆေးမယ်လို့ပြောပြီးလက်ခုပ်တစ်ချက်တီးလိုက်ပါတယ်။မောင်ဆန်နှုတ်ခဲ့တဲ့ပေါင်းပင်တွေဟာအမြင့်မပါပဲပင်စီပဲပါလာတာကြောင့်ချက်ချင်းပြန်ပေါက်လာပြီးမောင်ဆန်တဲ့လမ်းကိုစိုးပင်တွေအဖြစ်ပိတ်ဆို့လိုက်ပါတယ်။မောင်ဆန်ဟာစိုးတွေကြားကနေငိုယူပြီးအော်ဟစ်နေရတဲ့အခါအဖိုးအိုကဆုံးမစကားပြောလိုက်ပါတယ်။အမောင်လောကမှာအလားကားရတာဘာမှမရှိဘူး။မင်းယူခဲ့တဲ့အခွင့်အရေးအတွက်မင်းမှာတာဝန်ရှိတယ်။တာဝန်ကိုခိုးယူပြီးပေါ့ဆဆလုပ်ခဲ့ရဲ့အဲ့ဒီတာဝန်ကပဲမင်းကိုပြန်ပြီးဒုက္ခပေးလိမ့်မယ်။မောင်သားကအဖိုးအိုကိုတောင်းပန်ပေးလို့သာမောင်ဆန်ဟာစူးတော်တဲ့ကလွတ်မြောက်ခဲ့ရပါတယ်။အဲ့ဒီနေ့ကစပြီးမောင်ဆန်ဟာဘယ်အလုပ်ကိုပဲလုပ်စေတနာပါနဲ့အဆုံးထိတာဝန်ကြီးအောင်လှုပ်ဆောင်တတ်သူဖြစ်သွားပါတော့တယ်။ပုံမြင်ဤသင်ခန်းစာတာဝန်ယူမှုတာဝန်ခံမှုမရှိဘဲအခွင့်အရေးကိုသာရယူတတ်သူသည်နောက်ဆုံးမှာမိမိပြုခဲ့သောအမှု၏ဒုက္ခကိုပြန်လည်ခံစားရမည်